welcome from my channel. Teddy doing what? Do you know what it is? It is Friday for fashion. Okay, today I got the Friday fashion vlog ပေါ့နော်။ဒီပါဟိုပြောပြသွားမှာလဲဆိုတော့ဒီ caption မှာလည်းမြင်မှာပါပေါ့နော်။ဒီလို cardigan လေးတွေကိုဘယ်လိုမျိုးလူငယ်ဆန်ဆန် styling လုပ်မလဲပေါ့။ဒါတော့ပုံမှန်ဆိုရှင် cardigan လေးတွေဝတ်လိုက်လို့ရှိရင်နည်းနည်းလေးပို့ပြီးတော့ပြောမစင်တတ်လို့ရှိရင်နည်းနည်းလေးဖွားကြီးအိုလေးပုံစံပေါက်တတ်တယ်ကွာအဲ့လိုမျိုးဆိုတော့အဲ့အမျိုးမဖြစ်အောင်ပေါ့နော်မဖြစ်အောင်ပြီးတော့ဘာလေးနဲ့ဆင်လို့ရှိရင်ပို့ပြီးတော့ live ဖတ်မလဲပေါ့အဲ့အမျိုးလေးကိုဒီမှာဗီဒီယိုလုပ်ပေးသွားမှာဖြစ်ပါတယ်ပြီးတော့မကြာခင်မှာလည်းဆောင်းနှံ့ရရောက်တော့မှာလीဆောင်းနှံ့ရရောက်တော့မှာဆိုတော့အခုချိန်လောက်မှာစပြီးတော့ဒီဇိုင်းရှာမယ်ပြီးလို့ရှိရင် online နေမှာမှားမယ်ဆိုလို့ရှိရင်နောက်ထပ်တစ်လကျော်လောက်ကြာမှရောက်လာမှာနဲ့ဆိုလို့ရှိရင်အပြင်လည်းပြန်ထွက်လို့ရမယ်အချိန်တွေပါလေပြန်ရောက်သွားနိုင်တာပဲလीအဲ့လိုဆိုတော့ဒီနေ့ကြိုပြီးတော့ဒီ cardigan vlog လေးလုပ်ပေးလိုက်ပါတယ်အားလုံးလည်းသဘောကျမယ်လို့ထင်ပါတယ်အဲဆိုရင်တော့ကြည့်ပါပထမဆုံးတစ်ခုကတော့ floral dress လေးနဲ့ဝတ်တာပါဒီ floral dress လေးက မိန်းကလေးလေးဆန်တဲ့ကြောင့်မလို့ cardigan နဲ့ဆိုရင်တော်တော်လေးကိုလိုက်ဖက်တဲ့တွေကိုပါပါတယ်Terry ကတော့ဒီမှာရွေးထားတာက V shape neck လေးပေါ့နော် V shape neck တွေကလည်း cardigan နဲ့တော်တော်လေးကိုလိုက်ဖက်တဲ့ပါတယ်ပြီးတော့ Terry ရဲ့ရန်ကုန်ကဆိုလို့ရှိရင်အရင်အေးရတယ်မပါတဲ့ကြောင့်မလို့ cardigan ကတော့အလှပေါ့နော်ဟေးဟေးဒီ feminine look ကိုပို့ပြီးတော့ပပဆန်သွားစေချင်လို့ Terry ကတော့ flash shoe နဲ့တွေ့ထားပါတယ်လက်သေးရှည်မိန်းကလေးတစ်ခုသတိထားမှာဒီလိုမျိုးသုံးမွေးကြီးလေးဝတ်တဲ့အခါကျလို့ရှိရင်လက်သီးဆုပ်ပြီးတော့ဝတ်ဖို့လိုပါတယ်အဲ့ဒါမှလက်သေးနဲ့မညှိနေပါဘူးမဟုတ်ရင်ပြဲသွားတတ်တယ်နော်outfit ကတော့ဘာမှတွေးမရှိပါဘူးဒီပစ္စည်း၃ခုလောက်နဲ့ပဲဆွဲကြိုးလေးလောက်ဆွဲလို့ရှိရင်တော်တော်လေးကိုအဆင်ပြေတဲ့ look လေးရမှာပါနောက်ထပ်ကတော့ဒီ flower dress ကိုပဲပို့ပြီးတော့ cute ဖြစ်တဲ့ကကားလေးနဲ့ cardigan လေးနဲ့တွဲပြီးတော့ style လုပ်ပြမှာဖြစ်ပါတယ်ဒီ cardigan ကတော့ထိတ်မင်းရဲ့ cardigan ပေါ့နော်အဲအကြောင်းဒီ cardigan ကလည်းပွားတယ်သူတော့အောက်ကလည်းပွားလည်းပွားလေးနဲ့ကကားလေးပုံစံမျိုးလေးဖြစ်သွားပြီးတော့ cute ဖြစ်တဲ့ look ကိုရမှာပါဒီ outfit ကတော့ပိန်တဲ့သူရောဝါတဲ့သူရော body size မျိုးစုံနဲ့အဆင်ပြေလိမ့်မယ်လို့ထင်ပါတယ်ရိုးရိုးရှင်းရှင်းလေးနဲ့ cute ဖြစ်တဲ့ look ကိုလိုချင်တယ်ဆိုလို့ရှိရင်ဒီလိုမျိုး outfit လေးကိုလည်းလိုက်စစ်ကြည့်ဖို့မေးပါနဲ့နော်နောက်တစ် look တစ်ခုအနေနဲ့ Daddy ကဒီလိုမျိုးစကတ်အကွက်ကလေးရဲ့ပြီးတော့ crop top တိုးလေးပေါ့နော်အဲ့နှစ်ခုနဲ့တွဲပြီးတော့ cardigan လေးနဲ့ဘယ်လိုမျိုး look ရအောင်လုပ်ပြမလဲဆိုတာလေးကိုကြည့်ကြည့်ပေးပါဦးဒီမှာတော့ရိုးရိုးရှင်းရှင်းကြိုးတစ်လုံးလေးနဲ့အောက်က skirt လေးနဲ့ဝတ်ထားပါတယ်ဒါကို cardigan အကက်ကလေးနဲ့ဝတ်လိုက်မယ်ဆိုလို့ရှိရင် Daddy တို့က mean girls ကားရ look လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးရသွားမှာပါတခု add on အနေနဲ့ Daddy က ankle boot လေးကိုပါစီးလိုက်တော့ပို့ပြီးတော့ fashion level တခုလေးရောက်သွားပါပေါ့နော်ကဲဒါဆိုရင်တော့နောက်တစ်စုံလဲမယ်ဒီ look ကတော့အပြာနဲ့ပန်းရောင်နဲ့တွဲထားတာဖြစ်တဲ့ကြောင့်မလို့ color လေးပိုစုံနေပြီးတော့သူကနည်းနည်းလေးဆန်းသွားမယ်ပေါ့နော်ပုံမှန်အဖြူနဲ့အမဲလိုမျိုးတန်းစားလို့ရှိရင်အရောင်လေးကစားပေးရလဲပို့ပြီးတော့လာပါတယ်စောပြောလို့ပဲရန်ကုန်ကတိတ်မအေးလို့ထဲကတော့အောက်ကလက်ပြက်ကလေးနဲ့ပဲစင်တာများပါတယ်နောက်တစ်မျိုးအနေနဲ့ဒီတစ်ခါတော့မိန်းကလေးသိမ်းမဆန်တဲ့ t-shirt နဲ့ jean လေးနဲ့ဂျယ်ရီဆင်ကြည့်ပါမယ်ပုံမှန်ရိုးရိုး t-shirt ဖြူနဲ့ jean တုံးလေးကိုပဲဂျယ်ရီတို့က cardigan ကိုဘယ်လိုမျိုးလုပ်မလဲဆိုတော့သူ့ရဲ့အရှိမချင်းနဲ့ချိန်ထားတာဒါမှမဟုတ်ကျယ်သီးတက်ထားလောက်ထားပြီးတော့ဂျယ်ရီကပခုံးပေါ်တင်มาပဲဖြစ်ပါတယ်ပခုံးပေါ်တင်တဲ့ look လေးကကိုယ့်ရဲ့ fashion ကိုတစ်မျိုးလေးစမ်းစီမှာဖြစ်ပါတယ်ပြီးတော့သူကပြုတ်ချမယ်လို့ချိန်တင်တာတကယ်ကျတော့ cardigan ကဖြော့ရဲကတ်တယ်ဆိုလို့ရှိရင်သူကလုံးဝမပြုတ်ချပါဘူးပြုတ်ချရတဲ့ပုံစံမျိုးဆိုရင်ခြိထားလို့လည်းရပါတော့နော်ဒီထက်ရိုးရဲ look တော့မရှိတော့ဘူးလို့ထင်ပါတယ်နော်Terry တို့ဘောင်းမီအတော်မွေးဖို့ဆိုလို့ရှိရင်လည်းဒီ look ကို Terry ဘောင်းမီအရှင်နဲ့ဆင်ပြပါမယ်နော်ဘောင်းမီရှင်လေးကိုမှ Terry တို့က flash shoe အမဲလေးနဲ့တွဲဝတ်ပေးမယ်ဆိုရင် skater girl look လေးကိုလည်းရသွားမှာဖြစ်ပါတယ်။ Carry cardigan နဲ့အေးလို့ဝတ်ချင်တယ်ဆိုလို့ရှိရင်တော့ကပ်ပပလေးရွေးပေးလို့ရပါတယ်။ဒီ look လေးကအရန်ကိုရွှေရှင်းပါတယ်နော်ဒီရက်ကတော့အော်တိုဘာလလည်းရောက်နေပြီဆိုတော့ထေကဆောင်းတဲ့ကြိုပြီးတော့ပေါ့နော်ပြင်ဆင်လို့ရအောင်လို့ဒီ cardigan look လေးကိုဒီကဗီဒီယိုလုပ်ပေးလိုက်ပါတယ်အဲ့တော့နောက်ပတ်ဒီမှာလည်းဒီ Friday for fashion weekly vlog လေးမှာဗာလေးလာမလဲဆိုတာကိုဒီ page မှာစောင့်ကြည့်ပေးပါအောင်နော်အဲဆိုတော့ကျေးဇူးများတင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရှင်တော့အဲဆိုတော့ bye bye နောက်တစ်ဗီဒီယိုမှာပြန်တွေ့ပါမယ်